မခေါင်းလေးလျှော့ခြင်းလို့ ရတယ်လေးမောင်လေးရှော့လေးရတယ်နော်နှားလောက်ထိုင်မအောင်ထိုင်နော် ညတူလျှော့လို့ရမှာလား ရရှော့လေးရတယ်နေအောင်ဆိုတော့နော် ကိုလဲလို့ရပါတယ် အတူလျှော့ခြင်းအတူလျှော့ခြင်းတာလို့ အခုကအတူတူမဟုတ်လားရှင် မဟုတ်ဘူးအခုအတူလျှော့ခြင်းတာ ဒီပြောနေနားလေအဲ့တော့ကိုလေဟိုကဆရာတစ်ချက်ခေါ်ပြီးမယ်ရှင် ညတော့ဟုတ်လားအတူလျှော့ခြင်းလို့ရရင်ရပြီနော်အတူလျှော့ခြင်းတာနော် ဟုတ်ဟုတ်တမရေးကလေးအဲ့ဒါနေရောက်ကလေအတူတူလျှော်ခြင်းနေလို့ပြောနေတယ်အဲ့ဘယ်လိုလုပ်ပြရမလဲမသိ ဟုတ်လားအဲ့ဒါဆရာမလိုက်ကြည့်မယ်လေ ဘူးလိုက်ခဲ့ပြီမယ် မခေါင်းလေးလျှော့ခြင်းလို့ ရတယ်လေးမောင်လေးရှော့လေးရတယ်နော်နှားလောက်ထိုင်မအောင်ထိုင်နော် ညတူလျှော့လို့ရမှာလား ရရှော့လေးရတယ်နေအောင်ဆိုတော့နော် ကိုလဲလို့ရပါတယ် အတူလျှော့ခြင်းအတူလျှော့ခြင်းတာလို့ အခုကအတူတူမဟုတ်လားရှင် မဟုတ်ဘူးအခုအတူလျှော့ခြင်းတာ ဒီပြောနေနားလေအဲ့တော့ကိုလေဟိုကဆရာတစ်ချက်ခေါ်ပြီးမယ်ရှင် ညတော့ဟုတ်လားအတူလျှော့ခြင်းလို့ရရင်ရပြီနော်အတူလျှော့ခြင်းတာနော် ဟုတ်ဟုတ်တမရေးကလေးအဲ့ဒါနေရောက်ကလေအတူတူလျှော်ခြင်းနေလို့ပြောနေတယ်အဲ့ဘယ်လိုလုပ်ပြရမလဲမသိဘူး ဟုတ်လားအဲ့ဒါဆရာမလိုက်ကြည့်မယ်လေ လိုက်ခဲ့ပြီမယ်